အားလုံးပဲမင်္ဂလာပါဗျာဒီနေ့ရှင်းလင်းချက်သင်ခန်းစာလေးနဲ့ကြိုးဆိုပါရစေကဲဒီနေ့ကျွန်တော်တို့ဂျပန်စာလေးလာတဲ့နေရာမှာတကယ်ကိုအခြေခံဆုံးဖြစ်တဲ့ဝါကြတိဆောက်ပုံရဲ့မတိမခစ်တီးထားရမယ့်ကိယာအသစ်လေးတွေကိုပါအတူတူလေးလာသွားကြမယ်နော်စိတ်ဝင်စားဖို့ကောင်းမှာမို့လို့တိချာလေးလိုက်မှတ်ပေးကြပါဗျာဒီနေ့သင်ခန်းစာမှာအဓိကလိလာသွားမယ့်အကြောင်းအရာတွေကတော့နံပါတ်1ဂျပန်ဂျီယာများ၏နေရာနံပါတ်2အရာဝတ္ထုပြအိုနံပါတ်3ဂျီရာအသစ်များလေ့ကျင့်ရနံပါတ်4တို့အဖြစ်ဆက်သွယ်ရင်ပြီးတော့နောက်ဆုံးမှအင်္ဂစာနဲ့ညီကုန်းဆိုပြီးဖြစ်ပါတယ်ဒီသင်ခန်းစာတို့လေးပြီးသွားတာနဲ့ဒါရိုတေချာပေါက်ကျွမ်းကျင်သွားစေရမယ်လို့အာမခံပါရရကဲအချိန်ဆွဲမနေပဲပထမဆုံးအပိုင်းကိုတန်းပြီးဆက်လိုက်ကြရအောင်အပိုင်း1ဂျပန်ဂျီယာများ၏နေရာဂျပန်စာမတိတ်ကိုရေးကြည့်ရဲ့ရွှေစီးမြင့်တစ်ခုရှိတယ်ဗျအဲ့ဒါကဘာလဲဆိုတော့ဂျီယာတွေကဝါကြရဲ့အဆုံးသတ်မှာအမေရိကန်ရှိနေတတ်တာပါပဲမြန်မာစာနဲ့ခက်ဆင်စင်ပေါ့ဗျာပြီးတော့ခ ार စုတွေကိုရင်းရင်းကြည်ကြည်ပြောချင်တဲ့အခါမျိုးဆိုရင်ဂျီယာရဲ့အနောက်မှာ plus မှာစုဆိုတဲ့စကားလုံးလေးနဲ့အဆုံးသတ်လေးရှိပါတယ်ဗျမရလွယ်အောင်ဝါကြတိဆောက်ပုံကိုအစဉ်3ဆင့်ခွဲပြီးကြည့်အောင်ပထမဆုံးကကတာဒါမှမဟုတ်အကြောင်းအရာပေါ့နော်အဲ့ဒါကအရင်လာပါမယ်ပြီးရင်တော့ပြုလုပ်ခံရတဲ့အရာဝတ္ထုလာမယ်အဆုံးသတ်မှာမှခုနကပြောခဲ့တဲ့မဆုပါတဲ့ကိရိယာနဲ့ပြပြရပါမယ်လွယ်ပါတယ်နော် Okay ဒုတိယဖတ်အနေနဲ့ဂျပန်စာမှာတကယ်ကိုအရေးပါလာတဲ့အရာဝတ္ထုပြအိုးကိုကြောင်းဆက်သွားကြမယ်ဗျာဒီအုပ်ဆိုတဲ့စကားလုံးလေးကဘာလဲဆိုတော့သူကအရာဝတ္ထုတစ်ခုရဲ့နောက်မှာအမြဲတမ်းကက်လက်ပါလာလေရှိတယ်သူရဲ့အဓိကတောင်းရင်ကဘာလဲဆိုတော့အဲ့ဒီအရာဝတ္ထုအပေါ်မှာဘယ်လိုလုံဆောင်ချက်တွေလုပ်နေတယ်ဆိုတာကိုပြပြပေးဖို့ပါပဲအရာဝတ္ထုကိုမိမောင်းထုတ်ပြတဲ့ကောင်းလေးလို့မှတ်ထားလို့ရတယ်ဗျပိုရှင်းတော့ဥပမာလေးတစ်ခုကြည့်ကြမယ်ဗျာ私は寿司を食べますမြန်မာလိုဆိုရင်တော့ကျွန်တော် sushi စားတယ်ပေါ့ဗျာဒီမှာတေချာကြည့်လိုက်ရင် sushi ဆိုတဲ့အရာဝတ္ထုနောက်မှာအိုးလေးလိုက်လာတယ်ပြီးတော့မှစားတယ်ဆိုတဲ့ tabemas ဆိုတဲ့ကြေရာကဝါကြရဲ့အဆုံးမှာတွားပြီးပိတ်ပေးထားတာကိုတွေ့ရပါမယ်တကယ်တော့ပုံသေးနေတဲ့အတိုင်းပဲနော်ကဲသဘောတရားတွေကိုလည်းနားလည်သွားပြီဆိုတော့အပိုင်း3အနေနဲ့ကြီးရအသေးလေးတွေနဲ့လက်တွေ့လေ့ကျင့်ကြည့်ကြအောင်ဗျာဒီနေ့အတွက်ပထမဆုံးလေးလာမယ်ကြီးရအသက်လေးလာတော့ fatti လို့အဓိပ္ပာယ်ရတဲ့ yomimas ပဲဖြစ်ပါတယ်မှတ်ရတာလွယ်ပါတယ်နော် yomimas fatti ပေါ့ဒါဆိုရင်ကျွန်တော်တို့လေ့ကျင့်ခန်းလေးတစ်ခုလောက်လုပ်ကြည့်အောင်ကျွန်တော် magazine ဖတ်သည်ဆိုရဝါကြကိုဂျပန်လိုဘလို့များဘာသာပြန်ကြမလဲခုနကပုံတင်လေးလေးကိုပြန်စဉ်းစားပြီးစက္ကန့်အနည်းငယ်လောက်အချိန်ယူကြည့်ပါဦးရပြီထင်ပါဗျာအပြေမှန်ကတော့ဝါတာရှိဝဇာရှိယိုယိုမီမတ်စ်ပါဒီဝါကြမှာဆိုရင် magazine ဇာရှိဆိုတဲ့အရာဝတ္ထုနောက်မှာအိုလေကတ်ထားပြီးအဆုံးမှာယိုမီမတ်ဆိုတဲ့ကရိယာနဲ့ဝါကြကိုတက်ရအဆုံးတတ်ထားတာတတိထားမိမှာပါအားလုံးပဲမှန်းကြမယ်လို့ယုံကြည်ပါဗျဒီညမှာအင်မတန်အရေးကြီးတဲ့အချက်တစ်ချက်ရှိတယ်ဗျတကယ်လို့နားထောင်နေတဲ့သူကဘသူအကြောင်းပြောနေတယ်ဆိုတာကိုကြိုသိနေပြီဆိုရင်ဝတရှုဝဆိုတဲ့ကတ္တကြီးကိုအမြဲတမ်းထည့်ပြောနေစရာမလိုတော့ပါဘူးဖြုတ်ပြီးဖြိုးလို့ရပါတယ်ဒါကဂျပန်လူမျိုးတွေနေစဉ်သုံးစကားမှာတော်တော်လေးထုံးလေးရှိတဲ့အလေထားတစ်ခုပါပဲကဲနောက်ထပ်မตายရမယ့်ချီရအသက်တစ်ခုကိုတွားကြမယ်အဲ့ဒါကတော့ပြောသည်လို့အဓိပ္ပာယ်ရတဲ့hanashi masu ပဲဖြစ်ပါတယ်ဗျာဒီတစ်ခါရောလေ့ကျင့်ကြည့်ရအောင်သူတရုတ်စကားပြောသည်ဆိုတဲ့ဝါကြကိုရောဘယ်လိုများတိဆောက်ကြမလဲစဉ်းစားကြည့်ပါဦးဗျာအဖြေကတော့ရှင်းပါတယ်ဗျာ hiwa chu gogo hanashimasu ပါသူတရုတ်စကားပြောသည်ပေါ့ဗျာပြောသည်ဆိုတဲ့ကြိတ်ရာ hanashimasu ဟာထုံးစံအတိုင်းပဲဝါကြရဲ့အဆုံးမှာခန်းခန်းကြီးရှိနေတာကိုတွေ့ရမှာပါကဲသင်ခန်းစာရဲ့အပိုင်း၄ကိုရောက်လာပါပြီထုတ်ဖြစ်ဆက်တွေ့ချင်းပါဗျာဒီစကားလုံးလေးကိုသုံးပြီးအရာဝတ္ထုကိုဘယ်လိုဆက်တွေ့မလဲဆိုတာကြည့်လိုက်ရအောင်ဒီတော့ဆိုတဲ့စကားလုံးလေးကတော့မြန်မာလိုဆိုရင်နဲ့လို့အဓိပ္ပာယ်ရတယ်ဗျာသူ့ကိုအရာဝတ္ထုနှစ်ခုတမမို့နှစ်ခုထပ်ပိုးတဲ့အရာတွေကိုပေါင်းဆက်ပြီးဆက်တွေ့ပေးခြင်းတဲ့နေရာတွေမှာအဓိကအသုံးပြုလေးရှိပါတယ်ဒါကတော့ကျွန်တော်တို့သဘောတရားကိုနားလည်သွားစေမယ်အလွန်ကောင်းတဲ့တာတကားတစ်ခုပါပဲခါတော့ကြောပါဟုံတော့ဇာရှိယိုယိုမီမတ်မြန်မာလိုဆိုရင်တော့သူမဒီစောင်းမြားနဲ့မက်ဆင်းများကိုဖတ်တယ်ပေါ့ဗျာဒီမှာဆိုရင်စောင်းနဲ့မက်ဆင်းဆိုတဲ့ရာဝတ္ထုနှစ်ခုကိုအိုးမတိုင်ခင်လေးမှာတိုးဆိုတဲ့စကားလုံးလေးနဲ့လက်လံပပဆက်သွယ်သွားတာကိုတွေ့ရမှာပါနောက်ထပ်ဝါချလေးတစ်ခုကိုဆက်ကြည့်အောင်ဗျာမူဟာဟာနီအေဂိုတိုနီဟွန်ဂိုဟာနာရှိမတ်အရိဘေကတော့ကျွန်တော်အမေဒီအင်္ဂလိပ်စကားနဲ့ဂျပန်စကားကိုပြောတယ်ဆိုပြီးတော့ဘာသာစကားဆိုတဲ့ရာဝတ္ထုနှစ်ခုကိုတိုးလေးခံပြီးတွဲပြတော့တာပါပဲတော်တော်လေးကိုရှင်းလင်းသွားပြီးထင်ပါတယ်ဒီနေရာမှာစိတ်ဝင်စားစရာအချက်လေးတစ်ခုပြောပြခြင်းတယ်ဗျမောဟဆိုတာကိုအင်္ဂလိပ်အခရာရိုမာကြီးနဲ့ရေးမယ်ဆိုရင်ဟာဟာဟာဆိုပြီး H အခရာ၃ခုစက်တိုက်ဖြစ်နေမှာပါဒါပေမဲ့တတိယမြောက်ဟာလေးက
အကြောင်းအရာကိုပြတဲ့ particle ဖြစ်နေတဲ့အတွက်သူ့ကို hat လို့မဖတ်ပဲဝလို့အသံထွက်ပေးရပါတယ်ဗျဟာဝပေါ့ဗျတော်တော်လေးမသားစရာကောင်းတဲ့အချက်လေးပါ ကဲအခုဆိုရင်တော့သင်ခန်းစာရဲ့နောက်ဆုံးအပိုင်းဖြစ်တဲ့အပိုင်းကအင်စာနဲ့နီကုန်းချုပ်ကိုရောက်ရှိလို့လာခဲ့ပါပြီဗျာ ဒီနေ့သင်ခန်းစာတူလေးကနေအဓိကမှသွားရမယ်ချက်သွင်းချက်ကိုပြန်လို့ရရင်တော့တဲ့ JR ဟာဝါကြကိုအမြဲအဆုံးသတ်တယ်မဆုနဲ့ပေါ့နော်နင်းဝိုးဟာရာဝတ္ထုကိုညွန်ပြပြီးသုံးတော့ကိုသုံးပြီးအရာဝတ္ထုတွေကိုဆက်သွယ်နေတယ်ဆိုတာတွေပဲဖြစ်ပါတယ်ဒီသွင်းချက်ကိုတခြားမှမိပြီဆိုရင်တော့တော်တော်လေးခီးရောက်နေပါပြီ သင်ခန်းစာလေးပြီးသွားပြီဆိုတော့အားလုံးအတွက်ကိုယ်ပိုင်လေ့ကျင့်နိုင်ဖို့အင်စာလေးပေးခြင်းပါတယ်ဗျအခုထင်သွားတဲ့တက်တာအစီအမင်းတွေရဲ့ JR တက်တွေကိုသုံးပြီးတော့ကိုယ်ပိုင်ဝါကြအသက်လေးတွေကိုအောက်က comment မှာရေးပြီးဘာသာပြန်ပေးချကြပါဦးအားလုံးရဲ့ဝါကြလေးတွေကိုဖတ်ကြည့်ဖို့ဆောင်းမျှော်နေပါမယ်ဗျအခုဆိုရင်အခြေခံအကြောင်းဆုံးနဲ့အရေးကြီးဆုံးထက်တာလက်နက်ကိရိယာတွေကိုအားလုံးပဲတက်မြောက်လာကြပြီဖြစ်ပါတယ်ဗျဆိုတော့ဒီကနေ့လေးလာခဲ့တဲ့ဒီပညာတွေနဲ့နောက်ထပ်ဘလို့ဂျပရာဝါကြအသက်တွေကိုဖန်တီးကြမလဲစိတ်ကူးညံဖြန့်ချက်ပြီးဆက်လက်လေးလာကြပါလို့တိုက်တွန်းရင်ဒီနေ့ရှင်းလင်းချက်သင်ခန်းစာလေးကိုဒီမှာပဲရနာ